EnervonC ပြုတ်တဲ့နေ့တလုံးနေ့စဉ်မှန်မှန်တောက်ထားတာကြောင့်အမြဲတမ်းလမ်းဆန်းတက်ကြွပြီးအလုံးများများကိုများများဆန်းဆန်းနဲ့စိတ်ဖြစ်စီမှုရှိပဲဖြည့်ရှင်းအောင်လုပ်နေပါတယ်။EnervonC မှာဗီတာမင်C နဲ့ဗီတာမင်B အုပ်စုတို့ပါဝင်လို့အပြည့်အဝစွာခွာကိုရရှိစေတာအလုံးတွေကိုအာရုံစိုက်နိုင်ပြီးစိတ်ဖြည့်စီမှုကင်းလို့စေပါတယ်။EnervonC ကိုနေ့စဉ်တောက်ပြီး EnervonC